chance to Miss Grand Myanmar 2024 ka. I'm really happy to be here in Thailand and I love ya lae lo wow chit wa raw ma lo wa tani tani tu ye makeup look de blue outfit de ne blue lansia de la me so ဒီတိုင်ပွဲဝင်มาလဲတော့ရှော့တကယ်လူအပ်တစ်ချက်တွေပြောပြပြီးဆိုတော့အမိုးဆိုလို့ရှိရင်လဲမွန်နေစိတ်တော့ရဲ့ထဲမှာပါတော့တက်ဝဲချက်လို့ရှိရင်လောရဲ့ပေါ့နော်လောရဲ့ဘယ်လိုပြန်ဖိုးရပြန်ရှော့အမြဲပြောပြပြမှမြေတကယ်ကိုမှာကိုယ့်ရဲ့အမအရင်တယောက်လိုမျိုးလူအပ်ချက်တွေအကုန်လုံးပြောပြရဲ့ maker ก็တော့เมคเกอร์ยีก็ရှင်ดีไซเนอร์ก็ดีไซเนอร์ชื่อว่าอ๋อဖြစ်ပါရှင်ဖီလီอ่ะโอ้ဖီတီတော့ใช่နေကြတဲ့ဒီဝတ်စုံကိုရအောင်အရန်ကိုကြိုက်နေတာတကယ်တကယ်ဘူးပါမယ်အသာနုနုလေးเนี่ยဟိုမှာသူ့ရဲ့ဝတ်စုံလေးပုံပြတာကဆာရီရဲ့ဒီဇိုင်းကိုပြန်ပြီးတော့ inspire อยู่ပြီးတော့ပြန်ပြန်ထွင်တာလို့ပြောပါရှင့်။ပြန်ဝဲခေါ်ခေါ်ကလေးကြတော့ဘယ်လိုပြောပြမလဲ။ဒီဟာကလေးကြတော့ကတ်ဝေါ့ကအငြိမ်လေးနဲ့ပြီးတော့ audience တွေကိုဒီဝတ်စုံရဲ့အလှအော်တေးချဖော်ပြပြီးတော့ပြရရဲ့အပိုင်းပေါ့နော်။ပြန်ဝဲမှာပြေးကြတော့ကိုယ့်ရဲ့အလှကိုယ့်ရဲ့ကတ်ဝေါ့စကီးကိုပြရဲ့အဲ့နှစ်ခုတော့ကပါရှင့်။ဒါတွေရွှေရွှေပါရောဒီလိုလာ။ဒီပါရေး။အရင်ကြိုက
င်ညာဖြစ်ပြီးရတဲ့ပိုင်းတော့အိတ်ရှင်းရှင်းနဲ့မဲရတဲ့ထင်တယ်ခေါ်ပါရဲ့ခါတော့ training သူ့ရဲ့စောင့်မှုရဲ့ပုံမှန်ရောတင်းနေပြီးရောဝမ်းတာနဲ့သူ့အစားကပျော်နေဆိုတော့အရန်ပျော်ရဲ့အရန်လည်းပြောပါကြည်ရအားရမိရဲ့ကွာအားရပြီးတော့ရန်အများကြီးကိုတော်တော်လေးညှော်လင့်နေပါတယ်မမမီယာတော်တော်ပေါ်မှာမဟုတ်ဘူးမိုးရီတိုင်ပွဲဝင်ပါလေဒါရှော့တကယ်လို့အတိအချက်ပြပြပြီးတော့ဆိုတော့မိုးဆိုလို့ရှိရင်လည်းမိုးကနည်းနည်းစိတ်လောရဲ့အထင်မှာပါတော့တက်ဝဲချလို့ရှိရင်လောရဲ့ပေါ့နော်လောရဲ့ဘလူးပြန်ဖလိုးရေးပြန်ရှော့အမြင်ပြပြပေးမမမီယာတကယ်ပေါ်မှာကိုယ့်ရဲ့အမအရင်တယောက်လိုမျိုးလိုအပ်ချက်တွေအကုန်လုံးပြပြရဲအခုဆိုလည်းတဲတဲကိုဘီကနေဒါရှော့စပူတင်းပေးရတွေ့ရတဲ့ကြောင့်တကယ်ပေါ်မှာတကယ်အမတကယ်ကိုယ့်ရဲ့မိသားစုအမလို့ပြခန့်တာပါခဏတွေရောအဲ့ဒီရောဘယ်လိုလဲဟုတ်တယ်အာအမအာဘာမလဲအမကြီးအမိရာပေါ့တကယ်ကိုမှကိုညီမလေးကိုတကယ်ညီမအရင်လိုမျိုးတခြားဆောက်ရှောက်ပြီးတခြားကောက်ွယ်ပြီးရလို့မိနေတယ်မိနေတယ်ဟုတ်ကဲ့ကိုယ်ကတော်တော်လေးရောပရိတ်တက်ကတော့တကယ်အလွာတိုင်းမှာအတီးတော့အဲ့ဒါကိုကြည့်ရောလို့ခင်ဗျာကျန်ပျော်ရယ်အရန်ပျော်ရယ်ဆိုဘယ်လိုဆက်ပြောပါလဲအရန်ပျော်ရယ်ဒီဒီမျိုးဒီမှာမိုးတောင်းအားဆိုလို့ရှိရင်ဒီလိုမျိုးအလွာတိုင်းပြည့်တက်ပြရတဲ့အချိန်မှာမိုးတို့ကဘာလဲမြမပလာဇာမှာ speech round တော့လာပြီအဲ့မှာအလွာတိုင်းတွေ့ရတယ်အဲ့တော့ခံစားမှုအဲ့တော့ပြန်ပွဲဆိုရဲ့ခံစားမှုနဲ့စိတ်လှရှားမှုရဲ့ရောထွေးနေတဲ့အချိန်မှာတော့အခုကြည့်ကြပွဲတက်မှာဒီလိုလူပိုင်းနေရတယ်ဆိုတော့တကယ်ကိုမှရံပြောမယ်ဆိုတာထင်တယ်ဟုတ်ကဲ့ထိုင်းမှာရှိနေရတယ်တော်တော်များများဒီမြမပြည်ကလူတွေတော်တော်များရောက်လာကြရဲ့ဝါချက်ချင်းမှာတသေးလို့အရန်တွေ့ချင်ကြရဲ့အပြင်မှာတွေ့ချင်တဲ့လူတွေများကြရဲ့ပေါ့အခုသူတို့ထိုင်ရနေတဲ့ခြေရတဲ့တဲရတဲ့ထိုင်ရလာတဲ့ခြေရသူတို့တက်ပြပါလေwish တွေပြည့်သွားပါတယ်လို့ထင်ပါတယ်ဒီဖက်ကြတယ်ကြာတယ်ဆုံးပြပါပါတကယ်အခုကြည့်ပြီးတော့အရန်နေပျော်ပျော်လို့တော်တော်လေးတော်တော်ပျော်ပျော်နေမှာသူကဘယ်လိုပျော်နေရမှန်းမသိဘူးပေါ့နော်ဖန်ဖန်နေအစားလဲကိုကပျော်နေရတယ်အဲ့ဒါကလည်းလေကျိုးစားမှုပေါ်မူတည်းလို့မုန်းနေတယ်ထင်တယ်တသက်မမဟုတ်ဘူးကျိုးစားနေတဲ့သူတယောက်ကဘယ်နေရာပဲရောက်ရောက်မျက်နှာပန်းပွင့်မယ်ဆိုတာမုန်းနေတဲ့ယုံကြည်ရယ်ဆိုတော့အဓိကကကိုကိုယ်တိုင်ကျိုးစားပြီးတော့ဒီထက်မကပို့ပြီးတော့ဒီထက်မကတနည်းနဲ့တနည်းမတူအောင်ကျိုးစားနေလို့ရှိရင်တော့တစ်ချိန်ချိန်မှာကကိုယ်ကို notice ပြုတ်အောင်လုပ်တယ်အရန်လာရယ်တော့ဝေါင်းဖြစ်သွားတော့မှလောကတနည်းသူ့ရဲ့makeup look တွေဘလို outfit တွေနဲ့ဘလို lens ရည်လာမယ်ဆိုတာမျှော်လင့်နေရတယ်ဘောနော်ဒါတော့ပွဲမဟုတ်သေးပွဲကြရင်ဘလို ਈ လာမယ်ဆိုတော့ဆောက်ရှိစောက်ကြည့်ပြီးမျှော်လင့်ပါရယ်ဟုတ်ကဲ့ပါအဲ့တော့ကိုယ်ကတော့ဒီကကညီမလေးပြောင်းအောင်ပါတော့ပြောင်းတော့ကိုယ်ကဝင်စားချက်ကတော့ဟုတ်ပါတယ်ကိုယ်ရပါမယ်မိုးတို့တူတူရုံးဆိုင်ခဲ့ကြရဲ့တူတူပြန်ပွဲဝင်ခဲ့ကြရဲ့ဆိုတော့အခုချိန်မှာကိုယ့်ရဲ့ညီမလေးကတကယ်တော့ပါရဲ့နေရာရောက်သွားအချိန်မှာအရန်ပြော်ရယ်မိုးပြန်ပွဲညကလေးကအရန်ပြော်ရယ်ဆိုတော့ဒါကိုဒီပါမယ်
ကိုဝါသနာကိုအကောင်းဆုံးဖော်ပြနိုင်ခဲ့ပြီလို့မျိုးနေထင်တယ်ပေါ့နော်ဆိုတော့အာဘယ်လိုပြောမတွေ့ပြင်တော့မှဒါအမြဲတရားကိုရဲ့မောင်နှမရဲ့ညီမရဲ့ဖြစ်တဲ့အတွက်ကြောင့်အမြဲတမ်းအမတရားရှိမှာပါ